ဘာဖြစ်ဘယင်ဘောရဥ္ဇာနေတဲ့ဘဝကနေဘာဖြစ်လဲအင်းစင်လှဲ့တောင်းစာမဲ့ဖြစ်မျိုးရောက်တယ်အဲ့ဒီတော့မှအဲ့ဒီဂျိန်းတွေကဘာလုပ်လဲခေါင်းရေးပြီးတော့သင်္ကန်းတွေပတ်ပြီးတော့သာသနာတော်ဝင်လာကြတာဗျာအဲ့လိုဖြစ်တာအဲ့ဒီမှာမှအတော့ကလက်ထက်မှာတန်ဃာတို့ရဲ့လောကမှာဘာဖြစ်ကုန်လဲရှုပ်ထွေးကုန်အတူတူရောဝင်လာတော့ရှုပ်ထွေးကုန် အဲ့တော့ရှုပ်ရဲကုန်တော့တန်ဃာတော်ရှင်မြတ်တွေတရားတန်ဃာတော်အစစ်တွေကဟာနဲ့ကြည့်လိုက်တော့ဟိုဘက်ကဗြဟ္မဏဟိုဘက်ကလည်းဂျိန်ဟိုဘက်ကပြပိုက်သင်္ကန်းဝုတ်ပြီးတော့တန်ဃာတော်တွေရောဝင်နေကြတယ်အဲ့ဓာတွေတွေ့တော့အဲ့ဒီကိုရိုတွေကဟောတော်လဲဘုရားတရားတော်ကိုလေပြောင်းပြန်ဟောကြတယ်ဘုရားတရားမှာသူတို့ကဒါမှမလဲပဲညဇာဘုရားရှင်ကိုရိုမြတ်တရားတော်ကဆွေးကြပါသောတိလေဓာတ်လေးပြောရင် မေခင်ရှိပါနော်သူတို့ကဘာဟုတ်လဲသတ္တရာတို့ဧကိသသတ္တရာတို့ဥစေတာတို့ဓာတွေဟောအာဟောပြောချက်တွေကလည်းဆန့်ကျင်အနေထိုင်တွေကလည်းချိုးမကြတော့တန်ဃာတော်ရှင်မြတ်တွေကအဲ့ဒီဂျိန်းတွေကနေဝင်ပြီးတော့ဝစ်ကြတဲ့အတုအယောင်တွေနဲ့တကွအတုအယောင်တွေနဲ့ကံကြီးကံကံမဆောင်နိုင်ဘူးဆိုတဲ့အနေထားတွေဖြစ်လာတယ် ကံကြီးကံကံမဆောင်နိုင်ဘူးဆိုတော့ဆိုတော့လာပြီနေတို့လာခွေနေတို့မှာတိန်နေတဲ့ဥပုပ်ပြူတာတွေလည်းမရှိတော့အဲဒါကကမ္မဝဖတ်ခြင်းတိန်တဲ့ခြင်းဟလာကတိန်ခင်းခြင်းစသည်ဒီကိစ္စတွေလည်းဘာမှမရှိတော့တန်ဃာတော်တွေရဲ့အကြောင်းတဲ့တွေအကြောင်းတဲ့တွေမှာဒီတန်ဃာတွေကံဆောင်တဲ့ကိစ္စတွေအကုန်လုံးတိတ်သွားတယ်အတုတွေနဲ့တွဲမလို့ခြင်းဘူးဆိုတိတ်သွားတယ်အဲဒါကိုသီရိဓမ္မအာသောကကဘာလုပ်တယ
ကျောင်းတဲ့ဒီထဲမှာတန်ခါတော်တွေကဥပပွားရံနဲ့မပြုတ်ကြပရိယပတိပါလေအာမထုတ်ကြကျောင်းတဲ့ဒီဒိဋ္ဌိနေပြီဘုန်းကြီးတွေဘုန်းကြီးလုံးမလို့ဘူးဆိုပြီးတော့အာသောကဘယင်ကအမိတ်တရထုတ်တယ်အဲ့ဒီအာသောကမင်းတရားကထုတ်လိုက်တဲ့အဘိကဘာလဲလို့ဆိုတော့ဟေ အမတ်ကြီးတယောက်လို့ဆိုတယ်အမတ်နာမည်ကမပါဘူးအဲ့ဒီအမတ်တရားကိုလွှဲလိုက်တယ်သွားအကြောင်းတိုက်တဲ့သွားအသောကလည်းကျောင်းဆောက်ပြီးပြီအသောကရမကျောင်းပဲသွားကြတန်ခါတော်ရှင်မြတ်တိအဲ့ဒါဥပုပ်ပဝရဏပြုရမယ်ဒါမင်းတရားအမိရှိတယ်သွားမင်းသွားပြီအဲ့ဒါဥပုပ်ပဝရဏပြုအောင်ဆောင်ရလိုက်ဒီလိုပြောတာ တန်ဃာတော်ဒီဥပုပ်ပြုခြင်းဘဝရဏပြုခြင်းကိုအသောကကဘာလုပ်တာလဲအမိတ်ထုတ်တယ်နော်သွားဥပုပ်ဘဝရဏပြုလိုက်ဘုန်းကြီးကိုကကိုကကိုဥပုပ်ပြုဘဝရဏကိစ္စကသူအမိတ်ထုတ်ဆရာမလို့ဘူးဒါမဲ့သူထုတ်တယ်ထုတ်တာတန်ဃာတော်ရှင်မြတ်တွေကလည်းပဲဟာမလုံးနိုင်ဘူးဆိုတော့ဟိုဘယင်းကတောင်းပေးလိုက်တဲ့အမတ်ကသူအကြံအိုက်သွားတန်ဃာတော်ရှင်မြတ်ဒီဥပုပ်ဘဝရဏပြုအောင်လုပ်ရမယ်လို့ဆိ
ဆိုပြီးတော့တခြားအမတ်တွေကိုရှောက်ရှောက်မေးတယ်တကယ်ဆိုဘယင်းကိုပြန်မေးဖို့ကောင်းတာဘယင်းကသူကပြန်မမေးဘူးဘယ်သွားမလဲတခြားအမတ်တွေရှောက်မေးဘယင်းကြီးကဘာကြောင့်ပြန်မမေးတယ်လဲလို့ဆိုတော့အဓကထာကပြောထားတယ်ရာဇာနံပတိပုစီတုံအဝိသဟန္တော ราชานามิญญีก็ปฏิปุสสีตองอวิทหันโตราชานามิญญีก็ปฏิปุสสีตองเปญมิญญีอวิทหันโตมวนเนี่ยด้วยจองเอญญีมิสิตะชะตะยะตัวมาเตก็อุปะตะกะเมตวาชิงกาปิรมาปุสสีเมเรราชานังปฏิปุสสีตองอวิทหันโตมิญญีก็มีผู้ยันเนี่ยบาได้แหละ ရင်ကြီးကြီးပြောတော့မဝွန့်ဘူးထက်လိုက်အောင်မရဲဘူးမဝွန့်မရဲဖြစ်တယ်ဆိုတာဘာဖြစ်တာလဲကြောက်တာသူကဟေးသံဃာတော်ဒီဥပ္ပိုလ်ပြုအောင်သွားမင်းဆောင်ရွက်ဒါတော့ကလေးပေးတဲ့အမိတ်ဘယ်လိုဆောင်ရွက်ရမလဲဆောင်ရွက်ဖို့နီးစနစ်ကိုသူဘာလို့ရမလဲမေးရအဲ့ဒါပြန်မမေးဘူးဆိုတာဘာဖြစ်လို့မမေးတယ်လဲဆိုမမေးရဲဘူးတဲ့ ราชานันปฏิปุสสีตุอวิทหันโตဆရာလေးတွေဘာပြစ်တာလဲမမေးရဲ့เนาะအဲ့တော့အာဂတိ 4 ပါးဆိုတဲ့ကိစ္စเนาะ
Sandagadi shit. Yo, bagadi le? Sandagadi. Ajay le low tago, Sandagadi ko. Dodagadi, yo, not a hooga. Say so be the low tag, the yare, madiare, majibu. Say so rancho low tago, Dodagadi ko. Not a hooga, mohagadi. Babale? Low tail la, malo tail la, low gong la, malo gong la, madi the bit. Jan lo tago, bakole, moha, gadi. Gunning up yoga, be alone the mule, no? Jole, she may? Gaule, gaune, alon ket. A jomishi woo, gaule magamu, mali, loejara, no? Alone the mule. D, barele, sanda gadi, a jai lay low ta. Ho moho, gong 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 gong. Nigga bagarile. Dodari say sure and look light up. Donga barele, mohagadi, jongjo gongzo, mamma, bama madi, madi, yan load. Amalia barele, bayagadi, yo. Bayagadi, the chow chow ne loony jarra, chow it ha. Mamma yebu, masuri yebu, madimbia yebu. Johnny Lejana. And it shall be the lonely little go long. Angry Lenny Rabbe, the Lugoni Mojo. No? And a kind and low, this I see she low. Hold them at the end through Angry Len Lujana. Ba Agadi, le? Bayagadi. Jump be the loaded loom, Madame Angry the Mai. And a good being ye got one Ubu view on low line loop, your. Hello, Loya Malay, do you want to be a mebala? Babylon, my maid. My maid, yebu, that Raza number deep, bossy, don't I with the hand up? No? My maid, yeah, a dredge on bolo, two, one, beautiful. Could I do over you, but here, mate? All of you are Malay, D. Janey, never do anything. To look yet. And I do a bed, I made it. They shall win ye the bomb. The Jaraya when you did the meter, the Jaw when you did a below when you did it. So, Sandagadi, a Dodagadi, a Mohagadi, a Bayagadi, a Agadi, Levab, Janet Gonegale, Mohagadi, the Mari, Chip. Ha, Bakele, Quadigesa, do a meal beer. Good other than they name with Ubo View, Boran Abu, Lomalam, Lobula, Blobu, so that good, and I'm 11, and a Kobokwa. จันเนกองเนี่ยดิลูกอาจารย์ไปอ่ะเอลอบิ๊ดอ่ะฮะงาတော့อาจารย์ก้องญาณก้องนี่ยับเฮ้ဆိုပြီးတော့အဲ့ဒီအမကအဲ့ဒီတင်းလျှောက်လို့တာအဲ့ဒါဘုရားပြေသားကြီးတခုရှိသေးတယ်เนาะကောသလတိုင်းသာဝတိပြမနန်းဆိုင်တဲ့ဘယေကောသလကောသလကဟိုးသာဝတိကပိလောသာဝတိမဟုတ်ကပိလောက ตากีวินเมธมีเสร็จป้าสู่ตองตากีวินเมธมีฤาก็เลยไปตรุอมุตรุตะชาမျိုးเนี่ยย้อราก็ตัวแล้วไม่คันได้ป่ะตะမျိုးใต้ฉิดเนี่ยปกติอมุเป็ดไม่คันกอดละမျိုးเนี่ยตากีวินเมธมีไม่ย้อจินไอ้เราบาไปไล่เลยสรจွန်มะตะมีตะหยอกก็กอดละก็ตากีวินเมธมีสรเล่งไปไล่ตากอดละก็อหุเทมี้แล้วไอ้เรามีเบียไม่อยากป้อง กอดละเลยบะยังก็ตรไทเนี่ยบะยังเนาะนอกจากไอ้นี่จอมะตะมีเนี่ยกอดละเนี่ยป้องตินเนี่ยตาตะหยอกมวยล่ะตากีวินเมธาลีเนี่ยกอดละเนี่ยบ่อลีตัวดิโลทิ้นน่ะหามวยบิเว้เอ้ๆวีรุบะมวยละเด้อดิมาดาอุเว้ดาเตจา